အောင်မေမိငါပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါ2020 23ရာသီရဲ့ဥရောပကလပ်ပြိုင်ပွဲကြီးနှစ်ခုရဲ့ဘောလုံးပွဲပြိုင်ပွဲတွေကြာနေတည်တယ်။ဂျာနဲ့လီပြိုင်ပွဲတွေအားလုံးအဆုံးသတ်သွားပြီ။ဆိုတော့ဥရောပရဲ့လီပွဲစဉ်တွေပြီးတဲ့အချိန် ဒါဘောလုံးပွဲအဖြစ်ရှင်းပါရမယ်ကလပ်ပွဲစဉ်တွေရဲ့နှစ်ပွဲမှာယူရိုပါလိဘောလုံးပွဲနဲ့ချန်ပီယံလိဘောလုံးပွဲပါဒီနှစ်ပွဲမှာအင်္ဂလိပ်ကလပ်တင်သုံးသင်းဖိုင်နယ်တက်ထားပြီးတော့စပိန်ကဗီလာရီယယ်နဲ့တက်ထားပါတယ်ဒါအာစနယ်အသင်းကိုကျော်ဖြတ်ပြီးတော့ဒီစဉ်ကိုရောက်ထားလို့ All English ဖိုင်နယ်ပြိုင်ပွဲနှစ်ခုကိုဗီလာရီယယ်ကအဆုံးသတ်ထားတယ်ဆိုတော့အာစနယ်အသင်းကိုကျော်လာတဲ့ဗီလာရီယယ်အသင်းအင်းနဲ့ဒီပြိုင်ပွဲတွဲရိုးသူတို့ကလပ်တင်တိုင်းတစ်လျှောက်မှာ โอ้ยอป้าอสินเปลี่ยนบวยดีมาปฐมาสงเจบุลบวยตัดขึ้นมาป๊โฮดงกาอินเตอร์ตูโตลูกขอดิแชมเปี้ยนลีกเยแกบวยนาแกเยยูเอฟเอคัพบินอินเตอร์ตูโตสรแล้วหลังอสินนี่เนี่ยเปลี่ยนบวยไอ้เปลี่ยนบวยมาတော့သူတို့แชมเปี้ยนဖြစ်ဘူးပေမဲ့ ဒီလိုပြိုင်ပွဲအဆင့်တန်းမျိုးကသတို့အသိအတွက်ပထမဆုံးချိန်ဘောလုံးပွဲတက်တာကြီးတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့ဟစ်စတရီအများကြီး ਨੇ ချန်ပီယံလိရောယူရိုပီးယံကပ်၃ချိန်ရထားသလိုကပ်ဝိနာကပ် UEFA ကပ်ယူရိုပါလိဖလားအပါအဝင်ဥရောပစူပါဖလားနဲ့အောင်မြင်မှုတွေအများကြီးရထားတယ်ဆိုတော့မန်ချက်စတာယူနိုက်တက်နဲ့ဗီလာရီယိုတို့ကဘရူနီ UK စနိုးချင်းညာ7နှစ်၊မြန်မာစနိုးချင်းနှစ်နှစ်တနားခွဲမှာပေါ်လန်နိုင်ငံမှာကစားကြမှာဖြစ်ပါတယ်ဒီပွဲကိုပိသက်အတိုင်းအတာတစ်ခုဒီဝင်ကွင်းပေး ภาพรู้อ่าอังกฤษปฏิบัติดีหมายปลายตั้วยอกជីชู่จ่ามาบาแมนเชสเตอร์ยูไนเต็ดก็ส่วนยิตรุเยกันวินนี้ปยาជីซาเอลเลสฟากูซานโกตายไล่ป่าตั้วพิဖြစ်ต ्रू วิลาริเย่มาလဲดาอาลုံทั่วควควตั้วจ่าบาดิปွဲก็တော့อติဖြစ်နေบิบะดุอนัญยะมะเลเบลูอฉีณีก้าวနေจ่าแลเบลูเปาะเพ็ดลาเกจ่าแลဆိုเดอจองพอวิลาริเย่ก็ดีปลายปွဲကိုอุสุสิ้นกาณีเล่ชิโบลูปွဲที่ชုံปွဲลုံးกว่าไม่ชีเบเน่ တတ်လာခဲ့တာပါပြီးခဲ့တဲ့ semi final ဆစ်မှာ arsne ကိုတပွဲနိုင်တပွဲသေးကစားခဲ့လို့ဒါ dinamo zagreb ကိုလည်းနိုင်ခဲ့တယ်။ပြီးတော့မှသူတို့အနေနဲ့ဒါတစ်ချက်က dynamo kijf တို့ southbet တို့ဒီလိုကစားရခတ်တဲ့အသင်းတွေအလုံးကိုရှုံးပွဲမှရှိကစားပြီးနိုင်ခဲ့တဲ့လို့유로ပါလိအုပ်စုတွင်မှလည်း၆ပွဲမှ၅ပွဲနိုင်တပွဲသေးကြခဲ့တယ်။ဆိုတော့ final ဆစ်ကို united amrthing က tight ထိတယ်နဲ့တတ်လာခဲ့တယ်။ manchester united က champion league ကနေထွက်ခွာလာခဲ့ရတယ်။ဒါပေမဲ့ဒီဆစ်မှာသူဟာလေတောင်တေးနဲ့အသင်းတွေကိုကြီးရည်ဆိုင်ခဲ့ရတာပါ United အနေနဲ့ Spain က Sevilla ကိုကျော်ဖြတ်တယ် comfortable ပဲနှစ်ပွဲသလုံးခြေစွမ်းပြကစားနိုင်ခဲ့တယ်လို့ AC Milan ကိုကျော်တယ်ပြည်သာနဲ့ La Liga ကပဲ Granada ကိုထပ်ကျော်ခဲ့ပြီးတော့မှ ရောမကိုထက်ကျော်ဆိုတော့စပိန်နှစ်သိန်းအီတလီနှစ်သိန်းကိုကျော်လာပြီးတော့ရောမဖိုင်နယ်မှာစပိန်သိန်းတစ်သိန်းနဲ့တွေ့တယ်ဆိုတော့ဒါ throughout တတရမြောက်စပိန်ကလပ်နဲ့ယှဉ်ဆိုင်ရမှာပါဒါဒီနှစ်ကဘလို့ပုံစံနဲ့ယှဉ်ဆိုင်ကြမှာသူတို့နှစ်သိန်းက2005 2006ချန်ပီယံလိမာရော2010 2005ချန်ပီယံလိပြိုင်ပွဲမှာနှစ်ချိန်တွေ့ဘူးတယ်ထူးထူးဆန်းဆန်း အိုက်ကန်နဲ့အင်ကွင်းအဝေးကွေးနှစ်ကြော့ကန်တဲ့လေးပွဲမှာဂိုးမရှိသေးတဲ့အခြေခြေဆိုတာကတသိနဲ့တသိဂိုးလုံးဝမသွင်းနိုင်မနေအပြန်လန့်ကစားကွင်းအောင်မရပဲနဲ့တေချသွားတယ်ကျွန်တော်မှမရဲ့ရဗီလာရီယာကွင်းမှာဝင်းပူနီကဒိမ့်မတန်းလိုခြေကိုလက်ကောက်တီးလိုက်တာအဝါကက်ပြတဲ့အချိန်လက်ကောက်ထီလိုက်တဲ့ကြောင်းနောက်ထပ်အနည်းငယ်ပြခံရတဲ့တာရကတွေလည်းရှိခဲ့ဘူးတဲ့ဗီလာရီယာအနေနဲ့ သာသူတို့အတင်းတိုင်းတခြားမှာပထမဆုံးဂျီယူရိုပီးယံပြိုင်ပွဲဖိုင်နယ်ကိုတတ်တာဆိုတော့သူတို့အတင်းက UEFA ကလိုခေါ်တဲ့ယူရိုပါလိကို2003 2017 2005 2006မှာအဲဒီသုံးနှစ်မှာ semi final တွေတတ်ခဲ့တယ်ဒါကတော့ပထမဆုံးဂျီတတ်တယ်ဒါပေမဲ့ဒီဒီကြိမ်သူတို့အတင်းရဲ့ final ကိုဥဆောင်ပေးမဲ့သူဟာယူရိုပါလိပြိုင်ပွဲမှာအောင်မြင်မှုတွေအများကြီးယူထားတဲ့နီးပြ United Emery ပဲဖြစ်တယ် Emery ဟာယူရိုပါလိ final ကို၅ဂျီမြောက်သူတတ်မှာပါ ဒါအရင်တုန်းကစဖီယာနဲ့2013 34 35 36 317တိုက်ပူဆွဲတယ်။ပြီးခဲ့တဲ့2019ခုနှစ်တုန်းကချယ်ဆီကိုရှုံးခဲ့တဲ့အာဆင်ရဲ့ဘောလုံးပွဲအပါဝင်စုစုပေါင်း5ဂျင်တက်ခဲ့တာပါ။ဆိုတော့အတွေ့အကြုံများတဲ့ ဒီတုအသေးနေနေဒါဖိုင်နယ်မှာအောင်မြင်မှုရရှိနိုင်မလားယူရိုပါလိပြိုင်ပွဲကို2000တိနေရာဒီကစပြီးကြည့်ရင်နောက်ဆုံးအကျိ20မှာစပိန်ကလပ်တွေဟာအကျိ10ချိန်ကိုဆွဲထာဘလန်စီယာက3ချိန်အက်တလီကိုမက်ထူက3ချိန်မှာဆပီးယာက6ချိန်တော့ပိုဆွဲထားတော့တကယ်ကိုအမကန်းရလဲစပိန်ကလပ်တွေတို့အောင်မြင်ဆုံးပြိုင်ပွဲလို့ပြောလို့ရတယ်ဒါပေမဲ့တစ်ဖက်ကပြန်ကြည့်တော့လေချယ်ဆီက2ချိန်ယူနိုက်တက်က1ချိန်နဲ့ပရီးမီးယားလိကလပ်တွေက3ချိန်ပိုဆွဲထားတယ်ဆိုတော့ဖိုင်နယ်မှာဘယ်သူပိုဆွဲနိုင်မလဲဆိုတဲ့အချက်တက်အစင်လာ ဂျူလိုပါလီဟာ Spanish club ဒီပေါ့အထူးသဖြင့်ပြီးခဲ့တဲ့နှစ်က Olie ကို ဒါဆဗီယာကအနိုင်ယူပြီးတော့ဖိုင်နယ်တက်သွားခဲ့တဲ့တารကအကျောင်းမန်ချက်စတာယူနိုက်တက်နဲ့ဆူရှာအတွတ်ပရက်ရှာနေနေရှိမြဲဒါပေမဲ့လေဒီနှစ်သိန်းဂျာမာဂွာချက်ကတော့အတိုက်အတာတစ်ခုတရှိတယ်ဆိုတော့ဒီနှစ်သိန်းရဲ့လူစင်းကိုပထမဆုံးအနေနဲ့လေ့လာကြည့်ရအောင်ပါမန်ချက်စတာယူနိုက်တက်အသင်းကထုံးတမ်းတိုင်း4231 formation နဲ့ကစားမယ်ဂိုးသမားကတော့ဒဗစ်တဟေယာကိုပဲသူတုံးမယ်လို့ဆိုထားတဲ့ကြောင်းတဟေယာဖြစ်မယ်ဘယ်ဘက်ချက်မှာတော့လူရှော်ဘောလူရှော်ဆိုရင်ဒါမန်ချက်စတာယူနိုက်တက်ရဲ့ဘောလူပွဲအစင်၅ဘွယ်ကိုသူ၃ဘွယ်နိုင်နှပွဲ သိသိနပွဲရှောင်းနဲ့ तू ငါပွဲလိုလွဲချော်တယ်ဒါ6ကျင်းမြောင်လူရှော ကန်ကွင်းရတဲ့အချိန်မှာသူ့အတွက်ဒါပထမဆုံးချိန်ပြောင်းခွင့်ရမှာပါဘိုနောက်ခံလူဖြစ်ဒီနေရာမှာစကားအများကြီးပြောရတော့မယ်ဒါအခုချိန်ဒီဟာရီမက်ဂွိုင်းယားမပါဘူးတော်တော်လေးကိုအခွင့်အရေးများနေတဲ့အတွက်လင်းတလောနဲ့အဲရီဘာယီလို့ကျွန်တော်တို့ထင်တယ် right back ကတော့ဝမ်ပစာကာဖြစ်မယ်ွင်းလယ်ကတော့ဖရက်ထော်မနီကစားပြီးတော့ဘေဘချမ်းမာတော့ဖို့ဖို့ပါဂျူနိုဖာနန်တက်စ်မာကက်စ်ဝက်ရှိုးနဲ့ကာဗာနီကိုပဲအထောင်ထားမယ်လို့ထင်နေတာ united ရဲ့လူစင်ပေါ့ဒီလောက်တည်းကနည်းနည်းလေး different သင်ပြ442 formation ကစားတဲ့အခါမှာဂုဒ္ဓမာကတော့အစံစီပေါ့ ဘယ်ကတော့ Gaspar ဆိုတဲ့ Right Back ရှိတယ်ပြီးရင် Rauhu ABO ဆိုတဲ့အသက်34နှစ်ကျော်တဲ့ဝါရင့်နောက်ခံလူပြီးလက်ရှိ Spain လက်ရွေးစင်ရဲ့နံပါတ်1 Center Back ဖြစ်နေပြီဖြစ်တဲ့ Pa Torres ရဲ့ဟိုဘချမ်းမှာတော့ Alfonso ပေါ့ဒီဘယ်ဘက်ခြမ်းကတော့အပြောင်းလဲတိတ်လို့တယ်ဗျာ တကယ်လို့မာရီယိုဂက်စပါရာမပါရင်ဒီညမှာတော်တနာဟော့စပါကအငားခေါ်ထားတဲ့15ကလေညာတောင်ပံမှာကစားနိုင်တယ်တကယ်တော့15က first strike right back ပါဒဏ်ရာပြသနာတွေကြောင့်အခုနောက်ပိုင်းပွဲတွေမှာမပါဘူးဒါမဲ့ကျွန်တော်ထင်တော့15ပါမယ်လို့ထင်တယ်ကိုင်းလေကတော့ဗီလာရီယရဲ့အပတ်ပဲသူသဖြင့်ဗီလာရီယအသင်းမှာ14မှာကစားနေတဲ့အက်တီယန်ကပူးက defensive midfield ဆိုပေမဲ့ဒန်နီဘာရန်ဟူဗလန်စီယာအသင်းကောင်းဆောင်ကနေဗီလာရီယကိုယောက်လာတယ်ဗီလာရီယကိုရောင်းချတဲ့အခြေဗလန်စီယာကသင်းလုံးပိသက်တဲ့အားလုံးဆန်းနာပြတဲ့ဒီဖြစ်ခဲ့တဲ့ဒန်နီဘာရန်ဟူကတကယ်ကောင်းတဲ့ ဘာဘောလုံးအထင်းသိဘောလုံးကန်ထားနိုင်နေဘောလုံးဖြတ်နေပိုင်မှာအရင်ကောင်းနေဒါဟာမန်ချက်စတာယူနိုက်တက်ကဖရက်ယောတော်မနီယိုကောင်းကောင်းထိန်းချုပ်ရမယ့်အလုပ်ပဲ သူတို့ကိုထိ ंछ ုတ်နိုင်ရင်ဒီဘဝသလိုနိုင်ရဖို့များတယ်။ပြီးတော့မှဘေဘချက်မှာတော့ဂိုးသွင်းချေကောင်းတဲ့트리เกရ ोस ရဲ့ယာတောင်ပံကရာမီပီနော့ဆိုတဲ့နှစ်ယောက်ရှိတယ်။သူတို့နှစ်ယောက်ကတောင်ပံကစားပေမဲ့တကယ်ဂိုးသွင်းစွမ်းရည်မြင့်တဲ့ကစားသမားနှစ်ယောက်ဖြစ်တယ်။ဆိုတော့ဒီနှစ်ယောက်ကလေယူနိုက်တက်ကို danger ပေးတယ်။ဒါပေမဲ့သူတို့တစ်ခါလေကစားတဲ့အခါမှာ피노ကိုအောက်ပြီးတော့တစ်ခါလေခြိကွေ့စီကိုကစားတယ်။ဟိုတနေ့ကတော့ကြေညာတဲ့ခြိကွေ့စီကအာဆင်နယ်ဘဝမှာတဟန်ရာသွားပေမဲ့အခုပြန်ကောင်းနိုင်တဲ့အခြေအနေရှိကြောင်းခြိကွေ့စီသာဝင်းပါကစားရင်ခြိကွေ့စီရဲ့ဂျေရမိုရီနိုနဲ့ဘေဘချက်မှာတော့ ပါကူအကစားရှိမယ်ကားလော့စ်ဘကာရှိမယ်အဲကြိုက်တဲ့လူကစားလို့ရတယ်ဗျဆိုတော့ဗီလာရီရဲ့အသိကတောင်းတနေအထူးသဖြင့် လူချော်ရဲ့အချမ်းမှာချီကွေးစီနဲ့ဖီနော်နဲ့ဒီဘက်ချန်က1.5နဲ့ဒီတိုက်စစ်ကဒါဗီလာရူရဲ့အားပါတဲ့တောင်းပန်ပေး။ဒီနေရာမှာကွင်းလယ်ကပါရာဟိုကိုတစ်ဖက်က Fred နဲ့ Thominey ကောင်းကောင်းထိနေတယ်။ဒီနေရာမှာไรค์ကအမြဲပြောတယ်မန်ချက်စတာယူနိုက်တက်နေနဲ့ Fred နဲ့ Thominey ရှင်ကနေဘောခပ်သွွတ်သွတ်ထောက်ဖို့နဲ့မလိုလားအပ်တဲ့အပါရှင်နေမလိုလားအပ်တဲ့အပေးယူလူမျိုးတွေကိုရှော့ချဖို့လိုအပ်တယ်လို့ပြောထားတယ်။ဒါကြောင့်လဲဆိုတော့သူတို့ကစားမှနှစ်ယောက်ခါတကယ့်ပါဝါရှိတဲ့ကစားမှဖြစ်ပေမဲ့ တိုက်စစ်ပိုင်းကိုလ so, ိုက်ပါတဲ့ခါမှ ल ल ာအရန်အားနေတယ်။ဆိုတော့ခန်စစ်လျားကိုပဲ protect လုပ်နေရုံနဲ့ Manchester United က Bruno Fernandes ရဲ့ဖို့ဖို့ဘာတို့ရေးတိုက်စစ်ကအားနေမှုတွေရှိနေမယ်။လက်ရှိမှာ Edinson Cavani ရဲ့အတွေ့အကြုံဟာအများကြီးစကားပြောနိုင်သူလို့ Manchester United ရဲ့ face ကအသက်34နှစ်ကျော်ရှိပြီဖြစ်တဲ့နောက်ခံလူ Raoul Aubio ကို ကောင်းကောင်းဒုက္ခပေးနိုင်တယ်ထွက်ဖြစ်နိုင်တယ်ဆိုတော့ Villarreal ရဲ့ခံစစ်မှာ Pa Torres ကခရာကြတယ်ဗျ။လိမြန်နေအကွက်မြင့်နေဘန်တန်စန်တာဘက်ကစားမှာဖြစ်တော့ IPO ကိုကောင်းကောင်းခါပါလုံထားနိုင်တယ်။ဒါပေမဲ့ Villarreal ကအာသာချက်ကပါတဲ့ Subpiece တွေကိုကောင်းကောင်းအသုံးချနိုင်တဲ့အချက်။ဒီတစ်ချက်က Manchester United ဈေးထ ाई ရမယ်။ Harry Maguire ရှိရင်အကြောင်းမဟုတ်ပဲ Maguire မပါတဲ့ခံစစ်ဘို့။ဆိုတော့ United ကရောအာသာချက်တွေပါရှိလေ။ Manchester United ကအာသာချက်က တကယ်လို့များကျွန်တော်သာဆိုရင်ဒီနေ့ပွဲမှာကျွန်တော်က Rashford ကိုအဆွန်ထုတ်ပြီးတော့ Pogba ကို Fred ဖြစ်ဖြစ် Dominic ဖြစ်နေတွဲပြီးတော့ Bruno Fernandes ကိုအထောင် Greenwood ကိုညာဘက်မှာထားကြည့်နေ။ဒါပေမဲ့လည်း Ndiaye က ဒီဘုန်းဇံကစားမှာပို့ဖို့တော်မီနီနဲ့ဖရက်ကိုပဲသုံးပါသူရောအဲ့ဒါဆိုရင်ဟိုနည်းရောက်ကဒက်ဖੈਂစလိုက်တဲ့ခါမှာဖော့ပါချီကဘောလုံးများများထွက်ပို့လို့တို့တစ်ဖက်မှာလည်းဘရူနိုဖာနန်တက်စ်ကမာကက်စ်ဝက်ရှူးပွဲအတွက်မှပအောင်ပတ်သက်မှုအများကြီးလိုအပ်တယ်ယူနိုက်တက်ဟာညာတောင်ပံမှာရက်ရှ်ဖို့ကိုထားကစားတဲ့အချိန်ရက်ရှ်ဖို့ကခြေစွမ်းပြောင်းနေတယ်အဲ့ချက်ကိုစိုးရှာအနေနဲ့ပြင်ဦးပြင်ရမယ်။ဒါကြောင့်လဲဆိုတော့ရက်ရှ်ဖို့ဟာညာတောင်ပံမှာလုံးဝအဖက်တီမဖြစ်တဲ့အတွက်ပွဲအတွက်မှအလှည့်ကျအနေနဲ့ rotate လုပ်သွားပါမယ်။ဖော့ပါကိုရောညာတောင်ပံမှာသုံးနိုင်မလားဆိုတဲ့အချက်ဒီအချက်ကစဉ်းစားစရာပါ sa united နေနေအဓိကကလင်းတလောနဲ့အရီဘာယီခံစစ်ဒါမှမဟုတ်လင်းတလောနဲ့အက်အယ်20 CB ရဲ့ခံစစ်အမှားမလုပ်ဘဲဂိုးသမားကအစိတ်ချရတယ်ဗျာဗီလာရီယားတာအရင်ဂိုးသမားသုံးရင်ဒါမန်ချက်စတာယူနိုက်တက်နဲ့ချက်ရှိတယ်ဟောဗီလာရီယားရဲ့ခံစစ်ကပါထောရက်စ်နဲ့တပတ်ကရာဟုအဘူရီရဲ့ခံစစ်မှာထောရက်စ်က ငါပဲပဲ ABO ကနေတော့ addition ကပါနီလို့အသက်ရွယ်ဆိုပေမဲ့ဒါမန်ချက်စတာယူနိုက်တက်ရဲ့ဖေးစားဗီလာရီရဲ့ခံစစ်ကိုကောင်းကောင်းဒုက္ခပေးနေတယ်ဒါကြောင့်ဗီလာရီရဲ့ဘက်ကဒီနေဘွားမှာဝမ်ဖိုက်တာပါရင်ဝမ်ဖိုက်ကဆန်နာဘက်ကိုပါသူကောင်းကောင်းကူနိုင်သလို ATN ကပူးကလည်းလေဒိဖြစ်သွားနိုင်တယ်ဒါမှမန်ချက်စတာယူနိုက်တက်အတွက်ဒန်နီဘာဟိုရဲ့ကွင်းလယ်ကိုပဲကောင်းကောင်းထိချုပ်နိုင်ဖို့လိုတယ်လက်ရှိအကဘာမှာနမီဂျိုဘိုလုံဒိုင်နေဘိုလုံဒေါန်စာကုမ္ပဏီတွေဘိုလုံတုံးသက်သူတွေအလုံးက ဒီပွဲဟာ Manchester United အသင်းပဲအနိုင်ရသွားမယ်လို့ခန့်မှန်းထားတယ်။အဓိကကဒီနှစ်သိန်းကြမှာ squad ကကြွားမှုကအရန်ကြွားချားတယ်။ Villarreal ကဒီຊင့်ကို final ထိတက်လာတဲ့အချိန်ရှုံးပွဲမရှိတက်လာတာတော့မှန်နေ ဒါပဲလေတစ်ခါပြင်ကြည့်ရက်အခါဗီလာရီရဲ့အသင်းမှာပွဲဖြေပြောင်းလဲနိုင်တဲ့ကစားသမားဟာဒီမန်ချက်စတာယူနိုက်တက်ခံစစ်3ထားရမှာကဂျယ်ရမ်မိုရီနိုဒါမှမဟုတ်ရှင်ပါကိုအခါစာကားလုစ်ဘကာဒီ၃ယောက်တိုက်စစ်ကတော်တော်လေး quality ကောင်းနေအထူးသဖြင့်ချီကွေ့စီပါလာခဲ့ရင်ဒီ၄ယောက်ပေါ့ဗျချီကွေ့စီရဲ့ပါကိုအခါစာရယ်ကားလုစ်ဘကာရယ်၂ယောက်တည်းကတယောက်ပဲကစားမှာဗျတို့တိုက်စစ်၂ယောက်တည်းကတယောက်ရယ်ဂျယ်ရမ်မိုရီနိုရယ်ချီကွေ့စီရယ်ဒီတိုက်စစ်၃ယောက်အတွဲဟာမန်ချက်စတာယူနိုက်တက်ကိုအဓိက threat လုံးမှာဖြစ်သလိုယူနိုက်တက်ခံစစ်အနေ ထားဖို့လူတွေပွဲကတော့ UK Sanjoje ညာ7နိုင်မြန်မာ Sanjoje အားဖြင့်နနက်7နိုင်ခွဲပါဘူကီဖေဘရစ်ကမန်ချက်စတာယူနိုက်တက်ဖြစ်သလိုလက်ရှိကဘာဂျိုဘိုလွန်သမားလည်းဖြစ်တဲ့မန်ချက်စတာယူနိုက်တက်ကစားမဟောင်းဖြစ်သလိုမြန်မာဘိုလွန်ပြိုင်ပွဲတည်ကောင်းကောင်း join ဝင်ထားပြီးတာဖြစ်တဲ့နမေကျော် Sky Sport ရဲ့ဘောလုံးထုတ်တဲ့သူ Michael Owen ကတော့ဒီပွဲကို Manchester United ကနှစ်ဂိုးတိုးနဲ့နိုင်သွားပြီဆိုပြီးတော့သူကအနိုင်ပေးထားတယ်50-50ပဲပြဗိုလ်လုပွဲဖြစ်တဲ့တကြောင်ဒါပေမဲ့ဘောလုံးပွဲအဆင့်မှာအသင်းကြီးတွေကို upset လောက်ပြီးတော့အသင်းငယ်ကဘိုလ်ဆွဲတာကရှာပါတယ်ဆိုတော့ဒီချက်က United ကိုအားတာချိန်မဲ့အချက်ဖြစ်လာနိုင်ပွဲရှိတယ်ဒါပေမဲ့လည်းဘောလုံးမှာဘာမဆိုဖြစ်လာနိုင်တဲ့အခြေအနေတကြောင်ဒါခံမိုင်းရခတ်တာပါပေးသက်တည်းကရောဒီနေ့ပွဲဘောဆိုးရှာတော့ပထမဆုံး 捷，champion Supra e l 的。 သူရဲ့နီးပြ بوا မှာကင်မြောက်နိုင်မလားဖော့ပါရဲ့မက်ဂျီကယ်မိုမန့်တွေကိုပြန်တွေ့ရမလားဖိုင်နယ်ဆိုရင်သူဂိုးသွင်းလေးရှိတယ်ဗျအထူးဖြင့်2018ယူရိုပါလိဖိုင်နယ်2018ကမ္ဘာဖလားဖိုင်နယ်တွေမှာဂိုးသွင်းထားတဲ့ဖော့ဖော့ပါရဲ့ဘိတ်ပေါ်ဖော်မန့်ကိုမန်ချက်စတာယူနိုက်တက်လိုအပ်တယ်ဒီနေ့ بوا မှာအက်ဒီရှင်းကဗာနီရဲ့မူဗ်မန့်တွေဟာအများကြီးအေးပါလာနိုင်လို့ဘီနိုဖာနန်တက်စ်ရဲ့မထမတ်တဲ့ဆုံးဖြတ်ချက်တွေကလည်းပွဲအဖြစ်ပြောင်းလဲနိုင်ပေမဲ့ဒီကကခန်းစစ်မှားရီဗီလာမီယာတိုက်စစ်ကကောင်းကောင်း thread ထွက်နိုင်တဲ့အခါမတွေရှိတဲ့အတွက်ကြောင့်လူချော်ရဲ့ left foot ဟာအသက် တဲ့အတွက်ကြောင့်လူရှော်နေနဲ့ပြိုင်ပတ်တိုက်စ်လုံးဝမတက်နိုင်အောင်ပရက်ရှာပေးနိုင်မယ်ဆိုရင်တော့မန်ချက်စတာယူနိုက်တက်အချိန်နေကောင်းနိုင်လို့ကျွန်တော်ခုနပြောလို့ပေါ့ Fred နဲ့ Tominey က Danny Barahou ကကောင်းကောင်းထိချုပ်နိုင်မယ်ဆိုရင်တော့လုံးဝကိုကြီကောင်းနိုင်မယ်ပွဲဖြစ်လို့မန်ချက်စတာယူနိုက်တက် control လုံသွားနိုင်နေ50%ပဲဘသူနိုင်မယ်ဆိုတာခန့်မှန်းရခက်တဲ့ပွဲပါပရိသတ်တွေကရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ် good luck manchester united ပါဒါအရေးတော်ပုံအောင်ရမြည်